ဒီပေါ်တယ်ပေါ်ဆက်နေနိုင်ပြီအားလုံးဆောင်ပြီးပါအားလုံးရဲ့ရွေးချက်ကြီးဦးတည်ချက်တစ်ခုတည်းပေါ့နော်ကျွန်တော်တို့ဒီလိုမျိုးအင်ဂျင်နာစီမီတာရောပါပြောတာအများတို့လက်ရှိကျွန်တော်တို့ကဖတ်ပြတာဒါအားလုံးရဲ့ရည်ရွယ်ချက်ရှိရစမ်းတာဒီလိုပဲဖြစ်ပါမလူလာတွေမြေပဲပြောလူလာတွေအားလုံးရှိတယ်ဟုတ်ကဲ့ပါတီနိုင်ငံကြီးမှာပါပါဘူးနော်ကျွန်တော်တို့ရဲ့ဘုန်းကြီးဘုန်းကြီးမှာပါမှတ